အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ဒီမှာပေါ့နော်ဖြိုးလက်ထဲမှာကင်ထားတဲ့စောက်လေးဖြစ်တယ် How to not die alone တယောက်တည်းမသေးဘူးပေါ့နော်တယောက်တည်းတကယ်တော့အဓိကတော့တယောက်တည်းဘဝမှာမဖြတ်တန်းသွားဖို့အထီးမကြံဖို့အမမကြံဖို့နဲ့ပတ်သက်တဲ့စောက်လေးကိုဖြိုးကနေဒီနေ့ညဝေမှာဖြစ်ပါတယ်ဘဝအတွက်အရေးကြီးဆုံးအရာတစ်ခုဖြစ်တဲ့ relationship ဆက်ဆံရေးတွေကိုဘယ်လိုမျိုးကိုကမြင်ရမလဲအထူးသဖြင့် single တွေဆိုရင်ဓာတ်ကြီးကြိုးကျသူရှိလိမ့်မယ်အချစ်တစ်နဲ့အချစ်စစ်တွေအချစ်တစ်တွေအဲအများကြီးပဲတွေ့လိမ့်မယ်အကယ်၍ကိုက relationship တဲမှာရှိတယ်ဆိုရင်လည်းဖြိုးဒီနေ့ပြောမယ်ပေါ့နော်ကိုရဲ့တကယ်သိပ္ပံနီးကြလေးလာတွေ့ရှိချက်တဲ့အရာတကယ်ကောင်းမွန်တဲ့ relationshipပါတနာတယောက်မှာရှိတဲ့အချက်6ချက်ပေါ့နော်ဒါကဖြိုးခန်းစားချက်ကိုပြောတာမဟုတ်ဘူးဖြိုးတို့အပတ်ဝန်းကျင်မှာရှိတဲ့ခန်းစားချက်တွေကိုပြောတာမဟုတ်ဘူးဒီစာအုပ်က behavior science ဆိုတဲ့ပေါ့နော်တကယ်သိပ္ပံနည်းကြလေးလာတွေးရှိချက်တွေအရာလူတွေကိုအများကြီး study လုပ်ထားပြီးတော့မှတွေ့ထားတဲ့အချက်တွေကိုပြောမှာဖြစ်ပါတယ်အဲ့တော့အချက်ရေးမှာကံကိုအားကိုးစရာမလိုပဲနဲ့ကိုယ့်ရဲ့ဉာဏ်နဲ့ဉာဏ်ကိုအားကိုးပြီးတော့မှဆုံးဖြတ်နိုင်ပြီးတော့မှတကယ်ဘဝမှာတော့ဒူးနဲ့မျက်ရည်မတုပ်ဖဲနဲ့ပျော်ရွှင်ရွှင်နဲ့လန်းလန်းဆန်းဆန်းကံကိုပဲဖြစ်နိုင်မှာဖြစ်ပါတယ်ရှင့်အခုလက်ရှိပြောကြည့်နေတဲ့သူတွေကရော marriage လား couple လား single လား double လားဒီနေ့ကိုပြောကြည့်နေတဲ့သူတွေထဲမှာဘယ်သူတွေလဲ single တွေလား comment တော့မရေးခဲ့ပေး double တွေလား comment တော့မရေးခဲ့ပေးတကယ်လို့တယောက်တည်းရပဲနှစ်ယောက်သုံးယောက်ပြိုင်ထားနေလားအဲ့ဒါတွေအကုန်လုံး comment ထဲမှာရေးခဲ့ပေးပါရှင်ပြည့်ကျင်ပါတယ် single mother တွေ single father တွေလည်းအကုန်လုံးပဲ welcome ပါရှင်ခုလက်ရှိကိုနဲ့လက်တွဲနေရတဲ့သူမှာဒီအရေးကြီးတဲ့သိပ္ပံနည်းကြလေးလားတွေးရှိချက်တွေအရာအဲ့ဒီ6ချက်ရှိမရှိကိုကြည့်ပါအဲ့ဒီတပယ်ဖြစ်ပြီးတော့မှအဲ့6ချက်မရှိဘူးဆိုရင်ဘာပြောရမလဲပြောသူမျိုးပြေးတာပြေးမာရသွန်ဟေးမာရသွန်ဝင်ပြိုင်ပြီးတော့မှအဲ့ဒီအထူးသဖြင့်အိမ်အောင်ပြုလက်မမထိုးရသေးဘူးဆိုရင်အဲ့ဒီ6ချက်မရှိဘူးအဲ့ဒီ6ချက်ထဲမှာပါနော်အဲ၄ချက်ရှိရင်2ချက်မရှိဘူးဆိုနည်းနည်းတော်သေးရဲ့အကယ်၍6ချက်လုံးမှာ3ချက်မရှိဘူးဆိုရင်တော့လုံးဝမာရသွန်အပြေးသမားဖြစ်အောင်လို့ပြေးကိုပြေးရမှာဖြစ်ပါတယ်ဖြိုးကဒီ relationship နဲ့ပတ်သက်တဲ့ဥစ္စာတွေဘာကြောင့်မလို့ဖက်ပြရလဲဘာကြောင့်မလို့အမြဲတမ်းမျှဝေရလဲဆိုတော့ဖြိုးသတိထားမိတာကဖြိုးတို့ဘေးပတ်ဝန်းကျင်မှာဆက်ဆံရေးလို့ပြောလိုက် relationship တငယ်ချင်းမိသားစုဆက်ဆံရေးအဲ့ဒီဆက်ဆံရေးတွေကိုလူတွေကလေစိတ်ခံစားချက်ပေါ်မှာမူတည်ပြီးတော့မှကိုယ်စိတ်ထဲမှာထင်းတဲ့အတိုင်းပဲလုပ်ကြတာစဉ်းစားကြည့်နော်လူတယောက်ရဲ့ဘဝမှာဆုံးဖြတ်ချက်မလိုမရတာအရေးကြီးတာနှစ်ခုရှိတယ်တစ်ခုကအလောက်ကန်ရွေးတာတစ်ခုကပတ်တနာနော် relationship ကိုဘဝရဲ့အချစ်ကိုရွေးတာအဲအချစ်လေးကိုရွေးနေမှာမှားပြီးတော့မှကိုချစ်မိရဲ့နော်ခန္ဓာကိုချစ်မိတော့သွေးထက်တန်ရိုးတွေဖြစ်ကုန်တာအဲ့တော့အချစ်ကိုရွေးတဲ့အချိန်မှာဘာကြောင့်မလို့ကျွန်တော်တွေကအရေးကြီးတဲ့ဆုံးဖြတ်ချက်နှစ်ခုချတာဟိုမှာဘာလို့မလေ့လာပဲနဲ့ကိုရဲ့တီးတဲ့နော်ဒီညံလေးမှာပုစိနောက်တော့လေဖြိုးလက်တူတူပါပဲဖြိုးမှလည်းညံလေးမှာတိတိလေးပဲရှိအဲ့ညံနဲ့နော်ပြီးရင်မရင်ကျက်တဲ့ခံစားချက်တွေပေါ်မှာမူတည်ပြီးဘာကြောင့်မလို့ဆုံးဖြတ်ချက်တွေချကြရလဲကြောက်စရာကောင်းတယ်နော်ဒါ relationship ကိုကျွန်တော်တွေကဟိုမကျွမ်းကျင်မဲနဲ့ရွေးချယ်ပြီးယူပြီးတော့မှနောက်ပိုင်းမှာနှစ်ဖူးနဲ့ဒူးနဲ့မျက်ရည်တုပ်နှစ်ဖူးနဲ့ဒူးနဲ့မျက်ရည်တုပ်မြေရေတော့မြေကြရတာပြောချင်တာပေါ့ရှင်အဲ့တော့အဲ့လိုမျိုးဖြစ်ရတာတန်လားတကယ်တမ်းကျတော့အားလုံးပြန်စဉ်းစားကြည့်ပါကျွန်တော်တို့ဘဝမှာပေါ့နော်လှုပ်လှုပ်တဲ့ချိန်မှာကျွမ်းကျင်မှုရှိမှနော်ကိုလိုချင်တဲ့ပတ်စံနဲ့ကိုလိုချင်တဲ့လုပ်ငန်းကံကံမှာအစဉ်ပြေမှာဖြစ်တယ်လို့မျိုး relationship မှာလည်းကျွမ်းကျင်မှုရှိရမယ်အဲ့လိုမျိုးကျွမ်းကျင်မှုရှိဖို့ဆိုတာကလေ့လာရမယ် okay မလေ့လာဘဲနဲ့ဘယ်အရာမှမွေးရဥဝဲဆိုပြီးတော့မှကျွမ်းကျင်မှာမဟုတ်ပါဘူးဒါကြောင့်မလို့ဖြိုးပြောချင်တာက relationship ကိုလည်းကိုကလေ့လာပြီးတော့မှကိုဘဝအတွက်ချစ်တူထားတာကဆာအိမ်အောင်ပဲရွေးတာကဆာတေချာလေ့လာရမယ်အဲ့လိုမျိုးလေ့လာမှသာလေကိုဖြစ်နေတဲ့ emotion တွေကိုကို handle လုပ်နိုင်မယ်မလေ့လာဘူးဆိုရင်ကိုခန္ဓာချက်တွေကမူတည်ပြီးတော့မှမကောင်းတဲ့သူကြီးကိုကြိုက်မိပြီးစွဲလန်းမပြတ်သားပြီးနောက်တဲ့အိမ်အောင်နေကြကလေးတွေမွေကလေးတွေမှလည်းသွားပြီးတော့မှ trauma တွေဖြစ်နော်တန်တရာရေလဲပြီးတော့မှလုံးဝလိပ်ပတ်လဲနေရဘယ်ဒီစဝိုင်းကြီးကနေပြီးတော့မှမထွက်နိုင်ဘူးဖြစ်နေမယ်ဒါကြောင့်မလို့ဖြိုးနဲ့တူတူ relationship ကိုအချစ်ကိုနှလုံးသားနဲ့ပဲ stay ပြီးတော့မှနော်နှလုံးသားနဲ့ပဲခံစားပြီးတော့မှမဆုံးဖြစ်ဘဲနဲ့
နော်အုံနောက်လေးရောတွေးမယ်အုံနောက်လေးလည်းသုံးမယ်နှလုံးသားလေးကိုလည်းခံစားမယ်ဘာလို့လဲဆိုအုံနောက်တည်းကြီးပဲသုံးရင်လည်းအာတွက်ချက်ပြီးယူထားရင်ခံစားချက်တွေမပါဘူးဆိုရင်ပြင်းစရာကြီးလေဟုတ်တယ်မလားအဲ့တော့ခံစားချက်လေးလည်းပါတယ်နှလုံးသားလေးရောအုံနောက်လေးရောပေါင်းပြီးတော့မှရွေးချယ်ကြမယ်အဲ့တော့ဒီစာအုပ်ကတော့စစ်စစ်ကိုရှာဖွေတဲ့အချိန်မှာအုံနောက်ကိုအစာကျွေးမယ်စာအုပ်လေးဖြစ်ပါတယ်အင်္ဂလိပ်လိုဆိုရင် how to not die alone တယောက်တည်းမသေးဘူးတယောက်တည်းမသေးဘူးဖြိုးလည်းတယောက်တည်းမသေးချင်ဘူးဟုတ်တယ်နော်အားလုံးပဲကိုယ်တစ်ခုပြင်ငုံမဲ့လက်တွဲပေါ်ယောက်ျားလေးယောက်ျားနဲ့ကလေးရှိရင်ကိုကောင်းတာပေါ်ရှင်ဟုတ်တယ်မလားအဲ့တော့စစ်စစ်ကိုရှာဖွေဖို့ဆိုရင်နံပါတ်1လူတိုင်းမခံစားမိတဲ့မတွေးမိတဲ့နော်နံပါတ်1ကကိုယ့်ကိုယ်သိရမယ်နံပါတ်2ကကိုလိုချင်တဲ့ ideal partner ပေါ့နော် idol partner အဲ idol partnerအကျွန်တော်ကကိုရီးယားမှာပဲ BTS တွေ Blackpink တွေ Blackpink in your area Blackpink တွေရှိတာမဟုတ်ဘူးအစ်စ်မှာလည်း idol ရှိရမယ်ကိုဘယ်ဟာကိုကြိုက်လဲကိုကဘယ်လိုလူမျိုးနဲ့အဆင်ပြေလဲဆိုတာ idol partner ကိုကိုပေါ့ကိုသတ်မှတ်ထားရမယ်ပြီးရင်နံပါတ်3ကကျတော့အဲ့ဒီ idol partner နဲ့တွေ့အောင်လို့ဘယ်မှာတော့ရှာမလဲအဲဘယ်မှာရှာဖွေမလဲအဲ့ဒီမှာပဲငုတ်တုတ်ထိုင်ပြီးတော့မှကိုရဲ့ idol partner ကိုတွေ့မှာမဟုတ်ဘူးဥမာဖြိုးလိုမျိုးပေါ့နော်အငယ်တုန်းကရီးစားမရဘူးဆိုဘာလို့လဲဆိုတော့အမြင်လားစကြည့်လိုက်တဲ့မှာငုတ်တုတ်ထိုင်နေလို့ခုတော့အဲ့လိုမျိုးမဟုတ်တော့ဘူးပေါ့နော်အဲခုတော့အပြင်းသွားတဲ့ချိန်ကျတော့သဘောကျတဲ့သူတွေလာပြီးစကားပြောတဲ့သူတွေအများကြီးလာရင်အဲ update လေးရှိပါတယ်နောက်ထပ်လေးခုမြောက်ကတော့အဲ့ဒီလူကိုတွေ့ပြီးဆိုရင်ကို့အတွက် long term တော့အိမ်အောင်ပြုတ်ဖို့ရှာဘလို့မျိုးသူနဲ့ကိုနဲ့စကားပြောရမလဲဆိုတာအချက်လေးချက်ပေါ့နော်နောက်ဆုံးကတော့အကယ်၍သူနဲ့ကိုနဲ့အိမ်အောင်ပြုတ်ဖို့ရှာအတွက်ပြောခဲ့သည့်တိုင်အောင်လို့တနည်းနည်းတွဲတယ်နောက်ဆုံးမှကို့အတွက်ကောင်းမကောင်းဘလို့သိရမလဲဘယ်ချိန်မှပြတ်သားစွာလမ်းခွဲရမလဲဆိုတဲ့အချက်ဖြစ်ပါတယ်ပထမဆုံးနံပါတ်1အပိုင်းကတော့ကျွန်တော်တို့ကနော်ကိုယ့်ရဲ့အိမ်အောင်ဘက်ချစ်သူရေးစားမရွေးခင်မှာကို့ကြောင့်ကိုသိရမယ်သိလားဖြိုးခဏခဏပြောတယ်လူတယောက်ကလေကရီးယားအလုတ်ကင်နဲ့ပတ်သက်လာရင်အောင်မြင်ခြင်းနဲ့ဆိုရင်လေကို့ကြောင့်ကိုသိရမယ်ချစ်သူရေးစားမှာအချစ်နဲ့တွေ့ပြီးပျော်ရတဲ့သူဖြစ်ချင်တယ်ဆိုရင်လေကို့ကြောင့်ကိုသိရမယ်အဓိကကကို့ကြောင့်ကိုမသိဘဲနဲ့ဘာမှလုပ်လို့မရဘူးလူအများစုကတခြားသူကြောင့်ပဲသွားပြီးတော့ဆက်စုနေတာကို့ကြောင့်ကိုဆိုဘာမှမသိဘူးပြောကြည့်ကိုရဲ့အားသားချက်ကဘာလဲကိုဘလို့လူမျိုးကိုဆွဲဆောက်မှုရှိရလို့ခံစားမိရလဲပြီးရင်ကိုရဲ့အားနည်းချက်ကဘာလဲပြီးရင်ကိုကဘလို့မျိုးဖန်တစီရဲ့အကြောင်းမလို့တကယ့်အချစ်စစ်နဲ့မတွေ့နေရလဲတချို့လူတွေဆိုရိုက်ချင်တယ်ထိလားဘာလဲအဲကိုရီးယားမင်းသားတွေကြည့်ပြီးတော့မှကိုရီးယားမင်းသားလောက်မချောရင်တသက်လုံးရီးစားမထားတော့ဘူးလို့ဘာလို့ okay ရပါအောင်မယ်နော်ဆူတောင်းလေနော်ဆူတောင်းလေလို့ပဲပြောတော့မယ်ကိုရီးယားမင်းသားလောက်မချောရင်အိုပါလောက်မချောရင်ရီးစားမထားတော့ဘူးဆိုတော့ဆူတောင်းလို့မြမကြီးမအိုပါမရှိဘူးအိုပါတွေကလည်းplastic surgery ပေါင်း 16,000 လောက်ထားလို့ oppa တွေရုပ်ပေါင်းနေရဟုတ်ပြီနော်ဒါကြောင့်မလို့မြမပြီမှာ oppa မရှိပါဘူးအလုံးမဲ့တတိထားမိလား relationship နဲ့ပတ်သက်လာရင်တဲ့လူတွေကအချစ်စစ်နဲ့ဝေးနေရတဲ့အကြောင်းရင်း၃ခုရှိတယ်ဆိုတာကိုဒီစာအုပ်ထဲမှာပြပြထားပါတယ်အဲ့တော့အဲ၃ခုကဘာလဲဆိုနံပါတ်၁ကရန်romantic scene တည်ရမလား cinderella ပုံမြင်ကြည့်ပြီးတော့မှ cinderella လိုမျိုးကိုယ်ကိုကဲတင်ရှင်ရှိမယ်ထင်တယ်ကိုကကိုတက်ချမ်းသာတဲ့တထေးသားကိုလာကြိုက်မယ်အဲကိုတက်ရမ်းတော်ပြီးတော့မှကိုရီးယားကားထဲမှာလိုမျိုးကိုကတော့စပွဲတိုးလုပ်တယ်ဒါပေမဲ့တထေးသားကြီးကပေါ့နော်ကိုစပွဲတိုးလုပ်နေတဲ့ဆိုင်မှာလာတွေ့ပြီးတော့မှကိုတခါလဲကြိုက်ပြီးတော့မှကိုနဲ့လက်တက်တယ်သူ့ဖေကိုသူတို့က fight တယ်သူတို့တမိသားစုလို့ကာကွယ်တယ်ဆိုပြီးတော့မှစိတ်ကူးနေရင်နေဟုတ်တယ်နော် romantic တွေအဲစကားတွေကြည့်ပြီး romantic တွေဆန်းနေရပြီးရင်စကားထဲမှာလိုမျိုးပဲကိုရဲ့အချစ်ကကိုသွားပြီးတော့မှအားစိုက်ထုတ်เสียမလိုဘူးအချစ်ဆိုတာကနော်ကိုသွားရင်လာရင်နဲ့အာပဝါလေးပြုတ်ကျသွားတယ်ကလာကားထဲမှာလိုမျိုးပေါ့နော်အဲ့ပဝါလေးကိုပြန်ပေးနေမယ်ကိုနဲ့ချစ်စစ်နဲ့တွေ့မယ်လို့ဒါမှမဟုတ်လေကိုတကယ်ချစ်တဲ့သူဆိုရင်ကိုရဲ့ဖနက်ကဆာကြိုးလေးကိုချီပေးမယ်ကြိုးမချီပေးရင်ဒါအချစ်စစ်မဟုတ်ဘူးဆိုပြီးတော့မှယုံကြည်မရှိဘဲနဲ့ဇလန်းနေကနော်ရုပ်ရှင်စကားတွေကိုကြည့်ပြီးတော့မှအရန်ကို romantic ဆန်နေတဲ့သူတွေကအချစ်စစ်နဲ့ဝေးရပါတယ်။ဘာကြောင့်လို့ဆိုတော့တကယ် reality မှာရုပ်ရှင်တွေအတိုင်းဘာမှမဖြစ်ဘူး။ရုပ်ရှင်တွေကအကုန်လုံးကစိတ်ကူးရင်ထားတာပေါ့နော်။ပြီးရင်ရုပ်ရှင်တွေကလူတွေစိတ်ဝင်စားအောင်လို့သူတွေကတကယ် reality မှာမရှိတဲ့ဟာတွေကိုထက်ထည့်ပြီးတော့ရိုက်ထားတာ။ဒါပေမဲ့အဲ့ဒီ romantic အချစ်အရန်romantic ဆန်တဲ့သူတွေက relationship ဆိုတာကအားစိုက်ထုတ်မှုနဲ့ကိုရဲ့ညံပေါ့နော်ကိုကလည်းညံရှိရမယ်ကိုချစ်တဲ့သူကလည်းညံရှိပြီးတော့မှ relationship ဆိုတာ skill ကျွမ်းကျင်မှုတစ်ခုပြီးရင်ကိုကလုံယူရတဲ့အဟာတွေလည်းပါတယ်ဆိုတာကိုမသိဘဲနဲ့လုံးဝဇလန်းဆက်ဆန်တဲ့ romantic ဆန်နေတာဟာပြီးရင်ဒီမှာဟိုဒီရုပ်ရှင်ထဲမှာဆိုရင်လည်းဗာလဲ
မိုးရွာထဲမှာ kiss လုပ်တဲ့ဟာပေါ့နော်အပြင်မှာမိုးရွာထဲမှာဘာလို့မှ kiss မလုပ်ဘူးနော်မိုးရွာကြီးဆိုတော့ကုတ်ပတ်ပြေးကြတာနော်ဘာလို့လဲမိုးရွာထဲမှာ kiss လုပ်ရင်နောက်နေ့ကျနေမကောင်းဖြစ်ပြီးတခါတည်းမမှန်တူတူပုံသွားမယ်အဲ့ဒါတွေကဇကာထဲမှာပဲရှိတယ်အဲ့လိုမျိုးပေါ့အဲ့လိုမင်းသားဆိုရင်လည်းမင်းသမီးကိုအနစ်ရှင်လာများစောင်းပြီးတော့မှအသက်ကြီးရက်ထိချစ်တုံးမဲဆိုတာလည်းရုပ်ရှင်ထဲမှာပဲရှိပါတယ်ကျမတို့တောင်မှနော်ပမာဆုံးအိတ်စလေးကအရန်ချစ်တဲ့သူတောင်မှအဲ့လောက်မစောင့်နိုင်ဘူးသူ့ဘာသူအိမ်အောင်ပြုတ်သွားတယ်ဟုတ်တယ်နော်အဲ့တော့ဇကားတွေကြည့်ပြီးအရန် romantic ဆန်နေတဲ့သူတွေကလက်တွေ့မကျတာဖြစ်တဲ့အတွက်အချစ်စနဲ့ဝေးရတယ်ပြီးနောက်တစ်ခုက maximizer ဆိုတာကကြာ pro လို့လူမျိုးတွေပေါ့နော်အဲ့ဒါပါလဲဆိုတော့လုံးဝအကောင်ဆုံးလူကိုရှာတာသိရမလားဘာလို့လဲ career လိုမျိုးပဲဖြိုးရဲ့ career ဖြိုးရဲ့အလုပ်ဆိုရင်လည်းဖြိုးကအကောင်ဆုံးအလုပ်ကိုတေချာ resource တွေလုပ်ပြီးတော့အချိန်နေပေးပြီးတော့မှရှာထားသလိုမျိုးပဲအချစ်နဲ့ပတ်သက်လာရင်လည်းကိုကတကယ် maximize တစ်ကတည်းက10ဆိုအဲ့ကိုဘဝတော့10ကိုပဲလိုချင်တာကဲကိုကအိတ်ဖြစ်ခဲ့တော့တိတ်မကျင်နဲ့ချင်ဘူးအဲ့ဒါငငယ်တုန်းကပါအခုမဟုတ်တော့ဘူးခုကျမပြောင်းလဲသွားပြီကျမ maximizer မဟုတ်တော့75ဖြစ်သွားပြီစိတ်ကျင်နေပြီးရောအကောင်ဆုံးတစ်ကတည်းက10ရစရာမလိုဘူးဒါကြောင့်မလို့ခဏတော့ကဖြိုးရဲ့ letter board နဲ့ပတ်သက်လာရင်ဖြိုးမျောလင်းချက်တွေမထားနဲ့လို့ပြောချင်တာပေါ့နော်ဘာကြောင့်မလဲဆိုတော့ပြောင်းလဲသွားပါပြီရှင်အဲ maximizer ကလုံးမဖြစ်ဘူး maximizer တက်ကန်30တဆို30မရမချင်းတယောက်ပြီးတယောက်လိုက်ရှာတယောက်ပြီးတယောက်လိုက်ရှာတဲ့သူတွေကအချစ်စစ်နဲ့ဝေးရတယ်အဓိကကဘယ်တော့မှဆုံးဖြတ်ချက်တွေဆိုတာကကိုယ်တွဲပေါ့နော်အကောင်ဆုံးကိုလိုချင်တယ်ဆိုတာကမဖြစ်နိုင်ဘူးနော်ဖုန်းတစ်လုံးကိုဝယ်တာကစားအကောင်ဆုံးဖုန်းကိုပဲလိုချင်တယ်လို့နော်အိမ်တိုင်ကိုလိုက်ရှာတယ်အခန်းတစ်ခန်းကိုလိုက်ရှာအကောင်ဆုံးခန်းကိုလိုချင်တယ်ဆိုရင်အဲကိုရဲ့တောကတွင်းကိုကိုပေါ့ကိုတူးနေရတဲ့တူတူပဲနော်အတော့ကတွင်းကိုတူပြီးတော့မှကိုဒုက္ခရောက်လုံနေရတဲ့တူတူပဲတကယ်တမ်းကျတော့ decision making မှာ certifier ဆိုတဲ့ပေါ်တော့ကိုတကယ်ကျင့်နေပြီးတော့အကောင်ဆုံးဖြစ်เสียမလို့ယောက်ျားဆိုလဲအကောင်ဆုံးနဲ့အတော်ဆုံးအချောဆုံးเนาะဖြစ်เสียမလို့ဒါဖြုတ်ကိုဖြုတ်ပြန်ပြောတဲ့စကားတွေပေါ်တော့ဘာကိုစိတ်ကျင့်နေပြီးတော့ကိုစိတ်ကျင့်နေပြီးတော့အဲ့ဒီပြောင်းလဲမှုတွေလုပ်လိုက်ရတယ်မဟုတ်ရင်ဒီ maximize အကောင်ဆုံးဖြစ်ချင်တယ်ဆိုရင်လည်းအချစ်စစ်နဲ့ဝေးရတယ်ဘာလို့ဆိုအကောင်ဆုံးဆိုတာမရှိဘူးလေကိုရိုင်းတော်ကအကောင်ဆုံးမဟုတ်ဘူးဒါကိုငငယ်လေးတဲ့ငငယ်တော့ကကိုကနားမလဲလို့ပေါ့နော်ဒါပေမဲ့အခုအသက်28နှစ်ပိုင်းမှဆိုရင်စာဖတ်တာများပြီးတော့မှအခုကိုလည်းဖြိုးဆိုရင်လည်းစာအုပ်တရားနေပဲကိုပြင်ဆင်ရတယ်ပြန်ပြီးတော့မှပြုပြင်ရတယ်ဖြိုးရဲ့အတွေးတချို့ဆိုရင်အများစုအတွေးတွေကတော့မှန်တယ်ဒါပေမဲ့ကိုကလည်းတလူတာမန်လူပဲလေဟုတ်တယ်နော် genius လည်းမဟုတ် genius တွေတောင်မှအတွေးတွေမှားသေးတာပဲအဲ့တော့ဖြိုးတွေးနေဆိုလဲဖြိုးကစာဖတ်ခြင်းနဲ့ပြင်ရတာပဲတခါလေကျရင်ရွှေနှုတ် application ထဲမှာတချို့စာအုပ်တွေဆိုရင်ဖြိုးကိုဖြိုးပြင်ပေးလိုက်တဲ့စာအုပ်တွေအများကြီးပါတယ်ပေါ့နော်ဒါကြောင့်မို့လဲဖြိုးကလူတွေကိုစာများများဖတ်စေခြင်းနဲ့ရွှေနှုတ် app ထဲမှာဆိုရင်လဲအဲ့လိုမျိုး relationship နဲ့ပတ်သက်တဲ့စာအုပ်တွေထည့်ထားပေးတယ်ဘာကြောင့်မို့လဲဆိုတော့အချစ်နဲ့ဒုက္ခမရောက်စေခြင်းဘူးအချစ်ကြောင့်မို့ပဲလူတွေကိုပျော်စေခြင်းနဲ့ပေါ့နော် okay ဒါကြောင့်မို့လို့ဖြိုးကနေပြီးတော့မှ maximizer နေပြီးတော့မှ certifier အနေနဲ့ပြောင်းလိုက်ပါပြီနောက်ဆုံးခဏကပြောတဲ့တစ်ချက်ကတော့ hesitate ဖြစ်နေတာပေါ့နော်အချိန်ဆွဲနေရဟိုဆိုင်ပြင်းနေရပေါ့ okay ငါဘယ်တက္ကသိုလ်နောက်ဆုံးနေ့မှာရည်စားထားမယ်လို့ပြီးရင်လည်းပထမဆုံးအလုပ် first job ရမှာရည်စားထားမယ်ဒါမှမဟုတ်လည်းပတ်စံဘလောက်ဝင်မှာရည်စားထားမယ်အဲ့လိုမျိုးအချိန်မစွဲပါနဲ့ဒီကို့အတွက်ကိုနားလဲပြီးတော့မှကိုလုံးကြုံအောင်ကာကွယ်နိုင်တဲ့အချိန်ဥမာကိုရည်စားနဲ့ပတ်သက်လာရင်လည်းလိုက်ရောတင်တာလိုက်ရောရမယ်မလိုက်ရောတင်တာမလိုက်ရောဘူးဆိုတာနားလဲတဲ့အချိန်ရောက်ပြီဆိုတော့လည်းရည်စားထားတင်တယ်ဒါဖြိုးကိုရိုင်းလည်းအသက်ကြီးမှနားလဲတာပေါ့နော်ငငယ်တော့ဆိုတယောက်ဆိုတယောက်ဘယ်တော့ဆိုဘယ်တော့တိအတိရမှာရည်စားများရင်မကောင်းမှုတွေပါတွေးတာအဲ့ဒါမှားတယ်ရှင်တကယ်ကြရည်စားများတာဘာမှမဖြစ်ဘူးဒါပေမဲ့ကိုကအဲ့ရည်စားတွေနဲ့ဘလို့မျိုးပတ်သက်ခဲ့လဲဆိုတာအရေးကြီးတာပါနော်လူတွေအကြောင်းကိုသိဖို့ relationship အကြောင်းအချစ်အကြောင်းကိုသိဖို့ဆိုရင်အဲ့အချစ်နဲ့တွားပြီးတော့မှ experiment လုံးမှာပဲသိမှာကိုရဲ့ခံစားချက်တွေကိုမဖြက်စည်းစေနဲ့ပြီးရင်ကိုလည်းသူများတွေကကိုစိတ်တန်ရာရအောင်ကိုကာကွယ်နိုင်နေဆိုရင်ကျွန်တော်တို့ကရီးစားရီတယောက်ပြီးတယောက်ထားပြီးတော့မှသူတို့စီကနေရခဲ့တဲ့သင်ငန်းစာရီစုပြီးတော့မှအဲ the only one for our life အချစ် now so အချစ်အချစ်ရင်းရဲတုံးကတော့အချစ်ဦးကရေးကြည့်ရထင်တာအချစ်ဦးကရေးမကြည့်ဘူး now so အချစ်ကရေးကြည့်တယ်အဲ now so အချစ်လေးပေါ့နော်ပုံပြီးတော့မှစုပုံချစ်ရမယ်သူကျမတို့ရဲ့စုပုံချစ်ဘောကျမတို့ဘောရဲ့ CEO life partner နောက်ဆုံးစုပုံချစ်မဲ့သူကအရေးကြီးပါတယ်အဲ့တော့စုပုံချစ်အတွက်ရှေ့ရလူတွေနဲ့သင်ကန်းစာ learning လုပ်ဖို့ရှာအတွက် experiment တွေလုပ်ကြပါအဲ့တော့အဲ့လိုမျိုးလုပ်ဖို့ရှာအတွက်အချိန်မစွဲနဲ့ပြီး maximizer အကောင်ဆုံးမှလိုချင်တာဖြိုးလိုမျိုးမဖြစ်ခဲ့စေနဲ့ဖြိုးကငယ်တုန်းကအကောင်ဆုံးမှလိုချင်တာတွေများနေအခုတော့မဟုတ်တော့ဘူးเนาะအခုဆိုရင်ဒါကြောင့်မလို့ဖြိုးရဲ့ relationship နဲ့ပတ်သက်လာရင်လည်းဖြိုးမိပါတွေရောဖြိုးတငယ်ချင်းပြောအမြဲပြောငါ့ကိုအများကြီးမမျှော်လင့်နဲ့ငါ့ကိုပျော်အောင်ထားတဲ့သူကို့ဘဝအတွက်ပေါ့နော်တစ်သက်လုံး
အချိန်များစုမှာစိတ်မဆင်းရဲတဲ့သူဆိုရင်ရွေးချယ်မှာပေါ့နော်နောက်တစ်ခုပြောဦးမယ်လူတွေအမားလောက်တာဘာလဲဆိုတော့လူတယောက်နဲ့စပြီးရေးစားထားလိုက်တာနဲ့ဟာငါသူ့နဲ့အိမ်အောင်ပြုတ်မယ်ဟာငါသူ့နဲ့တသက်လုံးကလေးတွေ၄-၅ယောက်မွေးပြင်မယ်ဟာငါအသက်ကြီးရင်သူနဲ့တူတူအဲစပင်းဖြူသွားချိုးဆိုပြီးတော့မှစကူးတွေရှင်တာအဲ့ဒါပြောလိုက်ငယ်တော့ဖြစ်ခဲ့ဘူးလေဒါပေမဲ့နောက်ပိုင်းမှာအားလုံးပဲပြင်ဆင်ပြီးနားလည်ရမှာကဒါကဒိတ်ဒိန်သွားတာရေးစားထားတာအိမ်အောင်ပြုတ်ဖို့ရှာအတွက်မဟုတ်ဘူးအိမ်အောင်ပြုတ်မယ်လို့တော့စချစ်တာနဲ့အလုံးဝအစ်စ်နေ12ထပ်လောက်ကြော်ပြီးတော့မှတော့ကိုကမှခုမှ foundation ပဲရှိသေးတယ်ကိုတိုက်ကို12ထက်လောက်စောက်လိုက်တယ်ဆိုရင်ပျို့ကြမှာပဲဒါကြောင့်မလို့စတွေးသမျှလူတွေအကုန်လုံးပေါ့ပေါ့ပါပဲတွေးမယ်အကုန်လုံး landing လုပ်မယ်ဘသူ့မှာစိတ်ထဲမှာအများကြီးမထဲနဲ့ဒါပေမဲ့ဘသူ့မှာလည်းကိုကစိတ်ထဲရမပေးစင်နဲ့ပေါ့နော်အဲ့ဒါလေးပြောချင်ပါတယ်၃ခုထဲမှာကိုကဘယ်ထက်မှာပါလဲ maximizer လား romantic လား hesitator လားပေါ့နော်ဘယ်ဒီ၃ခုမှာအချိန်ဆွဲတဲ့သူနဲ့အကောင်းဆုံးရှာနေတဲ့သူနဲ့အရန်ကို romantic တွေဆန်နေတဲ့သူကဘယ်ကိုကဘယ်ထက်မှာပါလဲဆိုတော့ comment မှာရေးခဲ့ပေးပါနောက်တစ်ချက်ကိုသွားကြမယ် okay know yourself ကိုကိုသိရမယ်အဲ့ဒါအချက်စစ်နဲ့တွေးဖို့ရှာအတွက်ကိုကိုကာကွယ်နေတဲ့အချက်တွေနောက်တစ်ခုကကိုအချောင်းကိုအချက်စစ်နဲ့တွေးဖို့ရှာကိုအချောင်းကိုသိဖို့ဆိုရင် attachment theory ဆိုတဲ့ကိုရဲ့တန်ရုံးစင်တွယ်နည်းကိုသိရမယ် okay ကိုရဲ့တန်ရုံးစင်တွယ်နည်းကိုသိမှသာလျှင်ကိုရောကိုနဲ့ကြိုက်တဲ့သူရဲ့အမှုရာတွေကိုကနားလဲမယ်အဓိကလူတွေကကိုငယ်စဉ်ဘဝမှာဖြိုးတို့တိတ်ပတ်နေကြလေးလာတွေးရှိချက်တွေရပါတော့ဒါ social psychology မှာဆိုအရန်နာမည်ကြီးတဲ့ theory တစ်ခုဖြစ်ပါတယ် attachment theory အဲ့ theory ကိုလည်းဖြိုးရဲ့ better life project ဆိုတဲ့ chance မြန်မာမှာတင်နေပါတော့ better life project တင်နှမ်းမှာဆိုရင်အဲ့ theory ကိုအသေးစိတ်တင်ပေးရပါအဓိကလူတွေနားလည်ရမှာကလူတိုင်းမှာတန်ရုံးစဉ်တွေ့တဲ့ပုံစံတွေရှိတယ်ဖြိုးမှလည်းဖြိုးရဲ့တန်ရုံးစဉ်တွေ့တဲ့ပုံစံရှိတယ်တခြားသူဖြိုးနဲ့ပတ်သက်တဲ့သူမှလည်းသူ့ရဲ့ပုံစံရှိတယ်အဲ့မှာပုံစံ၃မျိုးရှိရပါတော့secure attachment နဲ့ anxious attachment နဲ့ avoidant attachment ဆိုပြီးတော့မှ၃မျိုးရှိတယ်အဲ့တော့အဲ့ဒီဒီတန်ရုံးစင်တွယ်နည်းတွေကလည်းအားလုံးကလူတွေကသတိမထားမိလို့အဲ့တန်ရုံးစင်တွယ်နည်းတွေကကိုယ့်ရဲ့ငယ်စဉ်ဘဝကကိုယ့်မိဘတွေကကိုယ့်ဘလိုမျိုးပြုစုပြောထောင်ခဲ့လဲပုံမှာမူတည်ပြီးတော့မှအဲ့ဒီတန်ရုံးစင်တွယ်နည်းဆိုတဲ့ခံစားချက်နဲ့ကိုယ့်ရဲ့formula ပေါ့နော်လူတယောက်ကိုတန်ရုံးစင်တွယ်တဲ့ပုံစံအဲ့ formula တစ်ခုနဲ့လူတိုင်းကို like ချင်နေရ like ပြီးပတ်သက်နေရဒါတွေကိုလူတွေကမသိဘူးအဲ့ဒါကိုမသိဘဲနဲ့ကို့ပုံစံနဲ့သူများကိုဆက်ဆံတယ်တခြားသူကလည်းသူ့ပုံစံနဲ့ကို့ကိုဆက်ဆံတယ်ဆိုတာမသိဘဲနဲ့ကိုတွေကခံစားချက်တွေလုံးဝရင်ဝယ်ပိုက်ပြီးတော့မှလုံးဝဘယ်လိုပြောမလဲအဲပကံများနဲ့ခံစားတယ်တဲ့ဇလုံးကြီးနဲ့ခံစားရတိတ်ခံမခိတ်မခံစားနဲ့လူတွေကသူတို့ပုံစံနဲ့ပဲကိုယ်ကိုဆက်ဆံတာအဓိကတော့ကို့မှာတန်ရုံးစင်တွယ်နေရှိတယ်အဲ့တွယ်နေနဲ့သူများကိုကိုကသွားချစ်တယ်အဲ့ဒါတွေကိုကသိရမယ်တကယ်ဘဝအတွက်ကောင်းတဲ့ပါတနာမှာဘာတွေရှိမယ်လို့ထင်ပါတယ် comment ထဲမှာရေးခဲ့ပေးပါရှင်လူတွေကလေအဓိကနောက်တစ်ခုကအချစ်အစ်စ်နဲ့ဝေးရတဲ့ဥစ္စာကကိုယ့်ရဲ့ ideal partner လို့ပြောလိုက်ပြီဆိုရင်လေဖြိုးတတိထားမိကလူတွေကကိုမန်းနေအောင်မှာဆိုတော့တွေ့ရတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ရေရှည်အတွက်ဦးစားမပေးဘဲနဲ့လက်ရှိခံစားချက်တွေဦးစားပေးတယ်လက်ရှိမှာကိုယ့်ကိုပျော်အောင်ထားတယ်ကိုယ့်ကိုဖုံးဆက်တယ်ကိုယ့်ကိုလာကြိုက်တယ်ဆိုရင်ကိုယ့်ဘက်ကိုစိတ်ကူးတွေရင်ပြီးပြန်ကြိုက်ပလိုက်တာဒါပေမဲ့အဲ့ချစ်သူကလက်ရှိအတွက်ပဲကောင်းတာရေရှည်အတွက်မကောင်းဘူးဆိုတာတွေပါထဲသွင်းမစင်စားဘူးဒီတိုင်းနဲ့ပြီးလူများစုပြောနေရဲ့ relationship ပြဿနာတွေဆိုတာလေတခါလေကြားရလေလူအကုန်လုံးကလူတရားမှာပေါ့နော်50ရာခိုင်နှုန်းလောက်ကဖြစ်နေတဲ့ relationship တွေရီးဖို့တောင်ကောင်းတယ်ဒီလားအဲ့ဒါဘာလဲဆိုတော့သူတို့ဖုန်းမဆက်လို့တယ်ဟိုတလောကလေဖြိုးရဲ့ comment အောက်မှာ message လာမေးထားတဲ့ညီမလေးဆိုရင်ကျမရဲ့ကောင်လေးကပေါ့နော်သူနဲ့ကြိုက်တာပေါ့စကြိုက်တော့ကတော့ပုံမှန်စကားပြောရပေါ့နောက်အခုနောက်ပိုင်းဆိုဖုန်းမဆက်တော့အကုန်လုံး block ထားတယ်ပေါ့နော်ဒါပေမဲ့သမီးစာပို့တဲ့ဟာကိုတော့ဝင်ကြည့်တယ်တခြားနေရာတွေမှာအကုန်လုံး block ထားအဲ့ဆိုသမီးဘယ်လိုဆက်လို့ရမလဲ what the hell ဘာလဲဟာရီးစားပါဆိုမှကိုယ့်ကိုယ်ဘလော့ထားရဆိုအဲ့သူနဲ့ကိုယ်နဲ့ပြီးသွားပြီပဲပြောချင်တာကဟိုအရင်ကိုစကြိုက်တဲ့ကတခဏတာကိုယ့်ကိုအချိန်ပေးလို့ကိုယ်လာကြိုက်လို့ကိုယ်ကသူ့ရုပ်လေးကိုကြိုက်လို့သူကချောချောလေးသမင်းနော်ဘာနော်သမင်းလေးကလည်းအာစတိုင်မမိုက်လေးအရက်လေးကလည်းရှိရှိလေးစကားပြောလဲကောင်းလို့ဆိုပြီးတော့မှပြီးကိုယ်နဲ့နီးစက်လို့ဆိုပြီးတခဏတာကိုယ့်ရဲ့ခန်းစားချက်တွေကိုဦးစားပေးပြီးတော့ကြိုက်လိုက်တယ်ရေရှည်ကိုမချိဘူးပေါ့နော်ပြီးရင်ခဏပြောတယ်ဟာတလိုမျိုးဖြစ်နေတဲ့ relationship ပြဿနာတွေနဲ့ခံစားနေရစဉ်းစားကြည့်ချစ်သူပါဆိုမှကိုယ်အကုန် block ထားပြီးတော့မှစကားမပြောတော့ဘူးအပ်ပြီးသွားပြီလေဟုတ်တယ်နော်ဘာမှဖြိုးလည်းလာမမင်းနဲ့ဘယ်သူမှလာသွားမမင်းနဲ့တော့အဲ့ကိစ္စသူနဲ့ကိုနဲ့ကဘာမှမပတ်သက်တော့ဘူးနော်အဲ့ဒါကိုနားလည်ရမယ်ပြီးရင်အမြဲတမ်းသိရမှာက relationship နဲ့ပတ်သက်လာရင်ကိုယ်စိတ်ထဲမှာဒိုလောဒိုလောဖြစ်နေဒီလူကငါ့ကိုကြိုက်လားမကြိုက်လားအရင်ရင်ကြည့်ရ relationship နဲ့ပတ်သက်တဲ့နော်နားလည်မှုတစ်ခုကိုပြောပြမယ်
အရေးကြီးတာတခုတစ်သက်လုံးမှတ်ထားပေးပါအဲ့ဒါဘာလဲဆိုတော့ဒီလူကကိုယ်သဘောကျလာမကြဘူးလားဆိုတာကိုဘယ်ချိန်မှကိုကသိလို့ရလဲဆိုတော့အဲ့ဒီကွာရှင်ထုတ်နေတဲ့အချိန်မှာ तू ငါ့ကိုသဘောကျလာမကြလားဆိုတာမေးခွန်းထုတ်နေပြီဆိုရင်တေချာတော့ तू ကကိုယ်သဘောမကြအောင်โอเคဘဝအတွက်သိပ္ပံနည်းကြလေးလာတွေးရှိချက်တွေရတကယ်ကောင်းမွန်တဲ့လက်တွဲပေါ်မှာရှိတဲ့အချက်၅ချက်ကိုပြောချင်ပါတယ်အဲ့တော့နံပါတ်၁တစ်ချက်ကတော့ emotional stability ပါစိတ်ခံစားချက်တည်ငြိမ်မှုရှိတဲ့သူဟုတ်ပြီနော်အဲ့တော့ဖြိုးရီ psychology မှာဆိုရင် emotional intelligence ဆိုတဲ့စိတ်ခံစားချက်ဉာဏ်ရည်ဆိုတာရှိပါတယ် emotional stability ဖြစ်တဲ့သူစိတ်ခံစားချက်အမြဲတမ်းတည်ငြိမ်နေတဲ့သူကဆိုတော့ကိုယ်နဲ့ဆက်ဆက်ရေးကိုယ်နဲ့ချစ်သူဖြစ်တဲ့အချိန်မှာနော်ကိုကဟိုချစ်သူဖြစ်ပြီဆိုမှတော့အမြဲတမ်းဟိုပြဿနာကြီးဖြစ်ကြတယ်ဟုတ်တယ်နော်အဲ့လိုမျိုးပြဿနာကြီးဖြစ်တဲ့အချိန်မှာဆိုရင်တချို့လူက emotional stable မတည်ငြိမ်ဘူးစိတ်ခံစားချက်မတည်ငြိမ်ဘူးဆိုရင်ခိုင်းဆိုတော့ရမ်းချစ်တယ်တော်တာထွက်ကိုထူးကျင်တာလို့ထောင်းကျင်တာလို့ငေါ့ကျင်တာလို့ဆဲကျင်တာလို့ဖြစ်တဲ့သူဆိုရင်အဲ့ဒါသတိထားရမယ်တကယ်တမ်းကျတော့ long term partner မှာဘဝအတွက်လက်တွဲပေါ်အနေနဲ့စုပုံချစ်ပေါ့နော်တသက်လုံးစွာစုပုံချစ်အနေနဲ့ရွေးချယ်ရမယ့်သူက emotional stability စိတ်ခံစားချက်မတည်ငြိမ်ဘူးဆိုရင်ကိုကအမြဲတမ်းပဲစိတ်ညစ်ရမယ်စိတ်ခံစားချက်တည်ငြိမ်တဲ့သူကိုရွေးမှသာလျှင်ပျော်ရွှင်ချမ်းမြေ့မှုရမှာဖြစ်ပါတယ်အဲ့တစ်ချက်ကလူအများစုမေ့နေကြတယ်လူတွေကပဆက်ရှာနိုင်တာပြီးရင်အမျိုးမျိုးကောင်းတာပြီးတော့အတိုင်းဝိုင်းကောင်းတာတို့နောက်တစ်ခုကကြတော့ကိုယ်ချစ်တာတို့သိရမလားစัจကြရင်တော့ဘာလို့မဆိုချစ်တာလဲအများစုတချို့လူဆိုစัจကြိုက်တော့မချစ်ကြဘူးဒါပေမဲ့သူတို့ဘာလို့ဆိုစัจကြိုက်ကိုယ့်ဘာကိုကိုယ်ဘယ်တော့ပဲချစ်ချစ် emotional stability မရှိဘူးစိတ်ခံစားချက်အတက်အကျများတယ်ဆိုရင်အဲ့ဒါရေရှည်မှာဘဝလက်တွဲဖို့ကောင်းမဖြစ်နိုင်ဘူးအဲ့လိုဆိုတော့တကယ်ဘဝလက်တွဲပေါ်အနေနဲ့ရွေးချယ်လိုက်ပြီဆိုရင်ပျော်စရာဆိုတာကရှာမရှာဒိုင်းမွန်းလိုမျိုးပဲသိရမလားရှာပါတဲ့ဟိုပစ္စည်းဖြစ်သွားတယ်များသောအဖြစ်ကကျွန်တော်တို့ကအလုံးလဲကြီးစားထားမှုမှာပါစချစ်ခါစားပဲပျော်စရာတွေများတာအကြလာလေလေသူနဲ့ကိုနဲ့ကရင်ဆိုင်ဖြစ်ရှင်းရတဲ့ဘဝပြဿနာတွေကအမျိုးစုံကျိုးကုန်ပြီးတော့မှတောင်းချီထောင်ချီရချီတောင်းချီနေဖြစ်တဲ့အတွက်ပျော်စရာတွေထက်စိတ်ခံစားချက်တွေကိုကိုက challenge တစ်ခုပြီးတစ်ခုတွေးကြရတယ်တူတူတွေးရတယ်ပေါ့နော်အဲ့လိုမျိုးတွေးတဲ့အချိန်မှာသူကစိတ်ခံစားချက်မတည်ငြိမ်ဘူးတခုခုဆိုရင်နော်ဟိုပျော်တဲ့အချိန်မှာလည်းတအားပျော်တယ်ဆင်းညစ်တဲ့အချိန်မှာလည်းတအားဆင်းညစ်တယ်ပပိမခံနိုင်ရင်လည်းမရှိဘူးဆင်းညစ်တာလည်းလုံးလို့ပိပျော်တတ်တာလည်းလုံးလို့ဆိုတော့အဲ့ဒါကိုယ့်အတွက်မကောင်းတဲ့ sign တစ်ခုပါအထူးသဖြင့်သူဒေါသထွက်ကိုယ်ဆက်ဆက်တဲ့ပုံစံကမတည်ငြိမ်ဘူးဆိုရင်အဲ့ဒါကိုယ့်အတွက်အန္တရာယ်များတယ်တချို့လူကလက်ပါခြင်းနဲ့ပေါ့နော်ဖြိုးပြောမယ်နော်လက်ပါတဲ့ယောက်ျားဆိုရင်လုံးဝ no ပဲဘာကြောင့်မို့လဲဆိုတော့လူ तू ကချစ်လို့လေ तू နဲ့ကိုယ်နဲ့ငငယ်လေးတည်းကစာချုပ်ချုပ်ပြီးတော့မှမွေးထားလည်းမဟုတ်ဘူးပြီးရင် तू မရွေးတက်တက်လုံးတစ်ကဘာလုံးရွေးချယ်စရာယောက်ျားမရှိတော့လည်းမဟုတ်ဘူးမိန်းမမရှိတော့လည်းမဟုတ်ဘူးရွေးချယ်စရာရှိတဲ့ဈားတွေကနေပြီးတော့မှတယောက်နဲ့တယောက်ချစ်လို့ပါဆိုပြီးတော့ယူထားတာကိုဘာဖြစ်လို့ abuse လုပ်တာလဲဟုတ်တယ်နော်ဘာကြောင့်မို့လက်ပါလဲအဲ့တော့လက်ပါတဲ့ယောက်ျားဆိုရင်ပြောစရာတော့မလိုဘူး no ပဲ no ပဲဟုတ်ပြီနော်ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒီ emotional stability ကစိတ်ခံစားချက်တည်ငြိမ်မှုရှိတဲ့ဘဝလက်တွဲဘောကနံပါတ်1သိပ္ပံနည်းကြလေးလာတွေးရှိချက်တွေအရာမဖြစ်မနေရွေးချယ်ရမယ်နော်ကောင်းမွန်တဲ့ sign တစ်ခုပေါ့နော်နောက်တစ်ခုကောင်းမွန်တဲ့ partner မှာဘာရှိရမလဲဆိုတော့grow mindset အမြဲတမ်းတိုးတက်ပြောင်းလဲခြင်းနဲ့စိတ်တဲ့တခုခုပြဿနာတက်ပြီဆိုရင်ငါမလုပ်တတ်ဘူးငါမသိဘူးငါမကြွဲမှုဆိုပြီးတော့မှ now ကုတ်နေရတဲ့သူမဟုတ်ဖဲနဲ့ပြဿနာကြုံပြီး okay မသိဘူးဒါပေမဲ့ဖြေရှင်းမယ်ပြဿနာကြုံပြီးဟာငါမကြွဲချင်ဘူးဒါပေမဲ့သိရတဲ့သူကိုမေးမယ်ဆိုတဲ့အမြဲတမ်း growth mindset ဒါ grow mindset fit mindset ဆိုရင်လည်းဖြိုးရဲ့ soft skill တင်နေမှာဆိုဖြိုးတင်ပေးရပါတော့အဲ့တော့အဲ့လိုမျိုးအမြဲတခုခုဆိုရင်ကိုလမ်းနည်းလုံးမယ်လေ့လာမယ်တိုးတက်အောင်လုပ်မယ်မင်းနဲ့တူတူရှိဖို့မင်းနဲ့တူတူဘဝကြီးကိုအကောင်းဆုံးဖြတ်သန်းဖို့ရှာအတွက်အဲကိုစူးစမ်းမယ်ကိုလုံနိုင်အောင်လို့အားစိတ်ထုတ်မယ်ဆိုတဲ့ growth mindset တိုးတက်ပြောင်းလဲခြင်းနဲ့စိတ်သက်ရှိရမယ်အဲ့လိုမျိုးရှိတဲ့သူမှသာလေဘဝရေရှည်လက်တွဲပေါ်အတွက်ကောင်းတာပါအဲ့လိုမျိုးစိတ်သက်မရှိဘဲနဲ့အမြဲတမ်းပဲပေါ့နော် fit mindset ငါဒီလောက်ပဲတည်ရငါဒီလောက်ပဲတက်တာဒီတက်ပို့ပြီးဘာမှမပြောင်းလဲနိုင်တော့ဘူးဆိုရယ်စိတ်နဲ့သူကဘဝလက်တွဲပေါ်ကောင်းမဟုတ်ဘူးဆိုတာကိုလေ့လာတွေ့ရှိထားပါတယ် okay နောက်ရဲ့၃ချက်မြောက်ကတော့ကျွန်တော်တို့ဒီ how not to die တယောက်တည်းနော်အဆုံးမတက်သွားဖို့ဆိုရယ်စောက်တဲ့နေပါတဲ့ဟာကတော့စိတ်ဝင်စားဖို့ကောင်းတဲ့၃ချက်မြောက်ကဘာလဲဆိုတော့who have a skill to fight ပေါ့နော်ရံဖြစ်တဲ့သူတကယ်ကြလူတွေကချစ်တဲ့သူပဲလိုက်ရှာချစ်တဲ့သူကအရေးမကြီးဘူးရံဖြစ်တဲ့သူကပိုအရေးကြီးတယ်သိလားဘာလို့လဲလူတွေကရံဖြစ်ကြတာတပုံကြီးပဲ
ကြာလာရင်အစာပိုင်းမဲ့ချစ်တာချစ်စရာများရင်နောက်ပိုင်းကြာလာရင်ရံဖြစ်စရာပိုများလာတယ်အဲ့တော့ရံဖြစ်တဲ့သူကိုအချစ်စုပုံချစ်အနေနဲ့ရွေးချယ်ရမယ်ရံဖြစ်တဲ့ဘူးဆိုရင်ပြေးတော့ဗာရံဖြစ်တာနဲ့ तू အပုံကြီးချဲ့တယ်အဲ့လိုမျိုးဆိုရင်မကောင်းဘူးတကယ်ကြရံဖြစ်တဲ့ရတယ်ရံဆိုမဖြစ်ရမှာမဟုတ်ဘူးဖြစ်တဲ့ရတယ်အဲ့တော့ရံဖြစ်တဲ့ဆိုတာဘာလဲဆိုတော့အချက်နှစ်ချက်ရှိအချက်နှစ်ချက်မှာတစ်ချက်ကသူနဲ့ကိုယ်နဲ့ရံဖြစ်တိုင်းနဲ့ဒီဘဲပြဿနာကတော့လုံးဝကိုယ်နဲ့သူနဲ့အတူပြဿနာဖြေရှင်းလို့မရဘူးတော့ဖြေရှင်းလို့မရတဲ့ပြဿနာရယ်ဆိုတော့လူတိုင်းမှာရှိတယ်အဲ့ဒါတွေကကြာကိုကနားလဲပြီးတော့လက်ခံပေးရမယ်ဥပမာဖြေရှင်းလို့မရတဲ့ပြဿနာဆိုတာကတချို့လူကအရန်အပြင်ထွက်ပြီးတငယ်ချင်းပေါင်းတင်များတယ်ကိုကအပြင်မထွက်ချင်အိမ်ထဲမှာပဲနေချင်တယ်ဒါမွေးလာတဲ့ personality ကိုရေကိုသွေးမတူကြဘူးအဲ့ဒါကိုကိုကသိပြီးတော့မှဒီကိစ္စတော့သူနဲ့ကနေကြာမှဖြေရှင်းလို့မရဘူးဆို let it go ဆိုပြီးတော့မှကိုကသတ်မှတ်နိုင်ရမယ်အဲ့ဒါတွေဆိုရင်လည်းဒီပြဿနာကြီးအကြီးအကျယ်မဖြစ်ဘဲနဲ့ let go ပေါ့ဒုတိယကရံဖြစ်တဲ့သူကဘာတွေရှိလဲဆိုတော့ဒုတိယတစ်ချက်ကကြတော့ဒီရံဖြစ်ကြတိုင်းရံဖြစ်တိုင်းသူကဟိုဘယ်ချိန်မှာဟာတဖောက်အောင်မယ်ဘယ်ချိန်မှာတော့ seriously ဆွေးနွေးရမလဲဆိုတော့သိရသူပေါ့နော်တစ်ချိန်လုံးရံဖြစ်ပြီဆိုတော့လာချမယ်နှက်မယ်ပြောမယ်စိုးမယ်ဆိုတာကြည့်မယ်လုံနေရဆိုရင်အဲ့ရံမဖြစ်တဲ့သူတချို့ကိစ္စတွေမှာရံဖြစ်တယ်တာပြောတာဟာတဖောက်လိုက်ရင်ပြီးသွားမယ်ဟာတွေရှိတယ်အဲ့ဒါကိုကိုကလောက်တဲ့သူဆိုရင်တကယ်ကောင်းမွန်တဲ့ relationship မှာရှိတဲ့ skill တွေရှိတဲ့သူတယောက်ပေါ့နော်ပြောချင်တာရံဖြစ်တဲ့ရမယ်ရံမဖြစ်ဘူးဆိုရင်လည်းမှားနေဘာကြောင့်မို့လဲဆိုရံမဖြစ်ဘူးဆိုတော့ကိုမကြိုက်တဲ့ဟာတွေကိုရင်ထဲမှာတိတ်ထားပြီးတော့မှကြာလိုင်းလုံးဝဘိုကေနိုမီးတောင်လိုမျိုးပောက်ကွဲမှာအဲ့လိုမျိုးလူတွေအများကြီးရှိတယ်မီးတောင်လိုမျိုးပောက်ကွဲလို့မရဘူးနေ့စဉ်ကိုက communicate လုပ်ရမယ်အဲ့တော့ရံဖြစ်တဲ့သူကိုတုံးချက်မြောက်နေနဲ့ရှာပါလို့ပြောချင်ပါတယ်ခုလက်ရှိမှာရောရံဖြစ်တဲ့ရည်စားကြုံဘူးလားရှင်ကျောကတော့ရံဖြစ်တဲ့ရီးစာကြုံမှုတယ်တကယ်တော်တယ်တလားရီးစာမဟုတ်ပါဘူးเนาะအဲ့လိုမျိုးပေါ့အဲသူကရံဖြစ်တဲ့အဲသူ့ကိုကြည့်လိုက်တော့ငါဒီတယောက်ကရံဖြစ်တဲ့သားပဲပေါ့เนาะငါဖတ်တာလဲစောက်တဲ့ပါတယ်ပေါ့เนาะငါဖြစ်တဲ့ငါဖတ်တာလဲစောက်တဲ့ပါတဲ့သူလေးပေါ့ဟိုတခုခုဆိုရင် तू က communicate လုပ်မယ်ဟာတာဖောင်းမယ်ပြီးရင်စိတ်ဆိုးပြအောင်လုပ်ပလိုက်တယ်ပေါ့เนาะပြီးတော့မှတကယ်ပြဿနာတွေကိုပြန်ပြီးဆွေးနွေးတယ်အဲ့တော့ရံဖြစ်တဲ့သူရှိရမယ်နောက်ထပ်၄ခုမြောက်ကတော့ကိုယ့်ရဲ့ life partner မှာကိုကဘာလဲဆိုတော့ complementary personality တဲ့ကိုနဲ့ complement เนาะတင်းနဲ့ပေါင်းပြီးတော့မှ၃ဖြစ်တဲ့သူတင်းနဲ့ပေါင်းပြီး၅ဖြစ်တဲ့ကိုရဲ့ကိုသွေးရှိတဲ့သူကိုကရှာရမယ်လူအများစုကကိုနဲ့တပုံစံနဲ့တူတဲ့သူကိုရှာတာကိုက extrova အတွင်းအပြင်ဆွဲပုံကိုကိုကအပြင်သွားတာကြိုက်တယ်ဆိုအပြင်သွားတဲ့သူကိုပဲလိုက်ရှာတယ်ကိုက marketing မှာကျွမ်းကျင်နေဆိုရင် marketing ကျွမ်းကျင်နေတဲ့သူကိုပဲရှာတယ်ပြီးရင်ကိုကအပေါင်းအသင်းများတဲ့သူဆိုအပေါင်းအသင်းများတဲ့သူကကိုနဲ့တူတူတွေပဲရှာတဲ့ချိန်ကြတော့အဲ့ရှေ့မရဘူးတကယ်တမ်းကျတော့ဘဝလက်တွဲပေါ်အဲ့တစ်ချက်ကကျတော့ team နဲ့တူတယ် team work အသင်းဖွဲ့လိုမျိုးပဲအသင်းဖွဲ့မှာမတူတဲ့ skill တွေရှိမှာဥပမာဖြိုးတို့ရဲ့ရွှေနှုတ်ကုမ္ပဏီမှာဆိုရင်ဖြိုးတို့ခုခန့်နေတာဟာဆိုရင်မတူတဲ့ skill set တွေကိုစုရှိတဲ့သူတွေကိုဖြိုးတို့ကရွေးတာတူနေရဲ့ဆိုအကုန်လုံးတူတူလုပ်တတ်တယ်ဆိုရင်မတူတဲ့ဟာတွေလုံးဝတူမရှိတော့ဘူးလေဒါကြောင့်မို့လို့ဘဝလက်တွဲပေါ်မှာဆိုရင်လေကိုနဲ့ complement အဝင်ခွင့်ချဖြစ်တဲ့တစ်ထက်တည်းမဟုတ်ဘဲနဲ့အဝင်ခွင့်ချဖြစ်တဲ့သူအကူကအရန်ကိုတွတ်တယ်ဆိုသူကအေးအေးလေးအဲ့တော့ကိုကအရန်တွတ်ပြီးပြရားလေးခက်ပြီးဟိုမေ့ဒီမေ့ဆိုရင် तू ကအေးအေးလေးကိုမှဟိုအသေးစိတ်လှုပ်တဲ့သူပေါ့နော်အသေးစိတ်လှုပ်တဲ့သူကိုကိုကရွေးချယ်ရမှာဖြစ်ပါတယ်အဲ့တော့ဒီအဓိက personality ပေါ့ကိုကြီးကိုသွင်းတဲ့ပတ်သက်လိုက်တစ်ထက်တည်းတူနေတာအကူကြိုက်တာရယ်အကုန်ကြိုက်နေတဲ့သူထက် तू နဲ့ကိုနဲ့ကအာ तू မကြိုက်တဲ့ဟာကိုကြိုက်တယ်ဒါပေမဲ့အဲကိုတော့ပေါ့နော် compliment အဝင်ခွင့်ချဖြစ်ပြီးတော့မှသူနဲ့ကိုနဲ့တူတူရှိလိုက်လို့ तू ကလည်းတက်ကနေပြီးတော့မှလေးဖြစ်တယ်ကိုကလည်းတက်ကနေပြီးလေးဖြစ်တယ်ပေါ့နော်အကယ်၍လေးထိမရောက်ခဲ့ရင်ဒါမှနောက်တစ်ဆင့်တက်တဲ့ကိုရီကိုသွေးမျိုးရှိတဲ့သူဆိုရင်တကယ် lifetime ဘဝအတွက်ကောင်းမွန်တဲ့ဘဝလက်တွဲပေါ့ဖြစ်ပါတယ်တပုံစံနဲ့ကိုနဲ့တပုံစံနဲ့မရွေးနဲ့ဖြိုးလို့မျိုးပဲတပုံစံနဲ့ तू ကလည်းဟောပြောမဲ့ तू စကားလဲပေါ်တယ်ပြီးရင်အမြဲတမ်းပဲအလုပ်ဆိုရင်ဦးစားပေးလွန်အားကြီးတယ်အဲ့လိုအကုန်လုံးကိုလုံးထပ်တူကြတဲ့သူဆိုရင်လည်းclash ဖြစ်မှာပဲအဲ့တော့မတူတဲ့ဟာလေးပေါ့နော်အဲမတူတဲ့နဲ့ complementary လေးကိုရှာကြပါလို့အဲ့ဒါကတိပက်နီးကြလေးလာတွေးရှိချက်တွေရပြောပြတာပါဖြိုးပြောတာမဟုတ်ဘူးနော် loyalty ပေါ့နော်တစ္ဆာကြီးရှိခြင်းနဲ့ kindness ဆိုတဲ့ကျင့်တာတဲ့ချင်းမှာတစ္ဆာလည်းရှိရမယ်ပြီးရင်ကျင့်တာတဲ့ရမယ်အဲ့နှစ်ခုကချိတ်ဆက်နေရပေါ့နော်လူတွေကကျင့်တာတဲ့သူကိုရွေးချယ်ဖို့မေ့နေကြတယ်လူဆိုးတွေပြီးရင်ကိုယ့်ပေါ်မှာအမြဲတမ်းပဲမကျင်မနာဆက်ဆံပြီးတော့မှမကောင်းတဲ့သူကိုသွားပြီးဆွဲဆောင်မှုဆွဲဆောင်နေရမကောင်းတဲ့သူကိုသွားပြီးချစ်ကြတာများတယ်။ဘာကြောင့်မလို့ဆိုအဲ့မကောင်းတဲ့သူတွေကကြာဆွဲလမ်းမှုကောင်းတယ်။ဘာလို့သူတို့ကတနေ့ဖုန်းဆက်တနေ့ဖုန်းမဆက်တနေ့ကြာအရန်ကိုချစ်ပြတနေ့ကြာတော့ ghost တရဲချောက်သွားတယ်ဆိုလူရဲ့ psycho အရာအဲ့မှာ dopamine တွေသွားပြီးတော့မှပြဿနာတက်နော် hormone imbalance တွေဖြစ်ပြီးတော့မှသူတို့ကိုယ်တွေကသွားဆွဲလမ်းတာအ
ဲ့လိုမျိုးဆွဲလန်းတာကမကောင်းပါဘူးတကယ်တမ်းကျတော့တကယ်ရေရှည်အတွက်ဆိုရင် kindness ဆိုတဲ့ကျင်နာတတ်တဲ့သူကိုမမဟုတ်တခြားသူတွေပေါ်မှာလည်းကျင်နာတတ်တဲ့ချစ်သူရည်စားနောက်တစ်ခုကသစ္စာရှိတဲ့သူလောရဲဖြစ်တဲ့သူရွေးချယ်ရမယ်အဲ့ဒါကရေရှည်ဘဝလက်တွဲဖို့အတွက်အရန်အရေးကြီးတဲ့ချက်ပေါ့နော်အဲ့တော့ကျွန်တော်တို့တွေကသစ္စာရှိမရှိဆိုဘယ်လိုသိနိုင်လဲဆိုတာကဟိုကိုကတော့ကိုနဲ့ကြကြတွဲကြီးမှပဲတိမှာပေါ့နော်ဒါကြောင့်မလို့စောက်တုတ်ထမပြောသူမျိုးပဲကိုရဲ့ဘဝလက်တွဲပေါ့ကောင်းချောင်းကိုသူတင်မှပဲပြောကိုတင်မှပဲပြောဆိုဘာလို့လဲဆိုတော့လူဆိုတာအမြဲတမ်းအချိန်မီထောက်ဖောင်းနိုင်တယ်ပေါ့အဲ့ဒါကတော့ရေရှင်မှအမြဲစောင့်ကြည့်ရမယ့်အချက်အမေအတိကသူကလွာရဲ့ဖြစ်တဲ့သစ္စာရှိရတူလားမရှိရတူလားဆိုတာကိုကြည့်လို့ရရဲ့နောက်တစ်ချက်ကတော့သူ့ရဲ့မိစ္ဆာငွေချင်းပေါင်းတင်နေရင်းတော့မိစ္ဆာငွေချင်းပေါင်းတင်နေခုချိန်ထိသစ္စာရှိပြီးတော့ပေါင်းတင်နေလားတခြားသူတယောက်ပေါ်မှာ तू ကဘလို့မျိုးစကားပြောလဲရေရှည်လက်တွဲခဲ့ရတဲ့ဆက်ဆက်ရေးတွေပေါ်မှာဘလို့မျိုးရှိလဲဆိုတာကိုလေ့လာပါမကျင်နာတဲ့သူဆိုရင်ကိုယ်ကိုလည်းကျင်နာမှာမဟုတ်ဘူးเนาะခွေးလေးတွေတိတ်ဆန့်လေးတွေပေါ်မှာနှိမ့်ဆက်တဲ့ညှင်းပန်းနေတခြားသစိမ့်ပေါ်မှာမကျင်နာဘူးကိုယ်ကိုတော့ချစ်တုံးတော့ကျင်နာတယ်ဒါပေမဲ့တစ်ချိန်ကျရင်အဲ့ဒါတွေအကုန်လုံးထွက်လာမှာပဲအဲ့တော့ကျင်နာတဲ့သူကိုရွေးပါနောက်ဆုံးတစ်ချက်ကတော့ good communicatora relationship မှာရေရှည်တွက်ကောင်းတဲ့သူက communication အားကောင်းပါတယ်တခုခု तू မကြိုက်တဲ့ဟာဆိုလဲကိုယ်ကိုပြောတယ်ကိုမကြိုက်တဲ့ဟာဆိုလဲ तू ကသိချင်တယ်အမြဲတမ်း communication မှာအားကောင်းပါတယ်အဲ့လိုမျိုး communication မှာအားကောင်းတဲ့သူမှသာလျှင် तू နဲ့ကိုနဲ့ဖြစ်ပျက်သမျှပြဿနာတိုင်းကိုရင်ဆိုင်ဖြေရှင်းနိုင်မှာဖြစ်ပါတယ် okay ဒါကြောင့်မလို့စကားမပြောမနဲ့ရင်ငုံနှုတ်ပိတ်နေတဲ့သူတွေကဘဝတွေကောင်းမွန်တဲ့ဆက်ဆံရေးကိုယ့်အတွက်ဖန်တီးပေးမှာမဟုတ်ဘူးစကားများပြောတဲ့သူတွေကသာလျှင်စကားများပြောရဲဆိုတာဟိုမအတိတ်ပဲမရှိရပြောနေရမဟုတ်ဘူးเนาะသူနဲ့ကိုနဲ့ဂျားထဲမှာပြောတဲ့ပြောတိုက်တဲ့ဟာစကားပြောရမယ်ဆွေးနွေးရမယ်ကိုမကြိုက်တဲ့အချက်တွေသူ့ကိုပြောပြတဲ့အချိန်မှာ तू ကနားထောင်ပြီးတော့မှ तू မကြိုက်တဲ့အချက်တွေကိုပြောတဲ့အချိန်မှာကိုကနားထောင်ပေးပြီးတော့မှကောင်းမွန်တဲ့ဆက်ဆံပြောဆိုမှုလုံးဝအရေးကြီးပါတယ်ပြောပြောလိုက်တဲ့ဥစ္စာတွေကိုအတွက်အကျိုးကျေးဇူးရှိပါသလားအကျိုးကျေးဇူးရှိရဆိုရင်လည်း comment ထဲမှာရေးခဲ့ပေးပါအဲ့တော့အခုကဖြိုးမေးချင်တာမေးရှိတယ်အဲ့ဒါဘာလဲဆိုတော့ဖြိုးလလန်းဆဆန်းဂန်ကော့ဘန်းဆိုတဲ့နာမည်နဲ့အမျိုးသမီးတွေအတွက်ဖြိုးစာအုပ်ထုတ်ချင်တယ်ပေါ့နော်ဖြိုးထုတ်တင်မထုတ်တင်ဆိုတာကို comment ထဲမှာရေးခဲ့ပေးပါအဲ့ဒါကိုဖြိုးအကြံပေးပါဖြိုးကလလန်းဆဆန်းဂန်ကော့ဘန်းဆိုပြီးတော့မှအမျိုးသမီးတယောက်ကိုဘွားကိုကိုအကောင်းဆုံးဘလို့မျိုးပြုစုပြောထောင်ရမလဲအသက်ကြီးရင်နောင်တမရပဲနဲ့အမြဲတကယ်ကိုလလန်းဆဆန်းဂန်ကော့ဘန်းဖြစ်နေတဲ့အမျိုးသမီးတယောက်အနေနဲ့ဘလို့မျိုးရှင်းဆက်ရမလဲဆိုတော့ကိုဖြိုးကရေးချင်တယ်အားလုံးဘလို့သဘောရလဲပေါ့နော်ကွန်မန့်ထဲမှာရေးခဲ့ပေးပြီးအဲ့ဆောက်ထဲမှာရောဘဲချက်တွေကိုဖြိုးထက်ရေးတင်လဲပေါ့အဲ့ဒါကိုဖြိုးအကြံပေးစေချင်တယ်ပေါ့နော် relationship နဲ့ပတ်သက်လာရင်ကိုခံစားချက်နဲ့ဘေးပတ်ဝန်းကျင်ကလူတွေပဲကြည့်ပြီးရောမဆုံးဖြစ်ပါနဲ့ကိုခံစားချက်ကလည်းမှားတတ်တယ်ပတ်ဝန်းကျင်မှာလည်းကိုအားကျစရာလူတွေဆိုတာလည်းလက်ချိုးရည်တွက်လို့တော့ရတယ်ဘာလို့မှမရှိဘူးဘာလို့လဲဆိုတော့ relationship နဲ့ပတ်သက်လာရင်လူတွေကလင်းလာရကောင်းမဲမသိဘူးစာဖတ်ရကောင်းမဲမသိဘူးဖြိုးလို့ဆိုရင်စာဖတ်ပြီးတော့မှကိုတိုင်းတော့မှမှားနေတဲ့အတွေးကိုပြန်ရတယ်ပေါ့နော်ဒါကြောင့်မလို့ relationship နဲ့ပတ်သက်လာရင်ဘယ်တော့မှဆိုရင်ကိုကစာဖတ်ရမယ်လေ့လာရမယ်သုံးသပ်ရမယ်ကိုရဲ့အမားတွေကိုလည်းပြင်ရမယ်ပြီးသူများကိုယ့်ပုံမှာလုပ်နေတဲ့အမားတွေလည်းသိအောင်လို့ကိုကနားလည်ရမယ်ဆိုတာကိုဒီကနေပြောပြချင်တယ်နော် okay မြဲတယ်မဲ့အနာမြင်ချစ်ခင်ပါစေအတန်ကြာရင်တနာပါစေရေလို့အေးပါစေပန်းလို့မွေးပါစေတသက်လုံးမဲ့ဖြိုးနဲ့တတူကို့ဘွားကိုဖြစ်သမျှအကိစ္စတိုင်းအကောင်းဆုံးရင်ဆိုင်ဖြေရှင်းပြီးတော့မှအမြဲတမ်းတကယ်ကိုလလန်းဆဆန်းကန်းကိုပဲဖြစ်ပါစေအဲဖြိုးကိုစောင်းထုတ်ဖို့ရှာအတွက်အကြံပေးပါဒီအဲဖြိုးစောင်းနာမည်လေးကိုလည်းဖြိုးကစဉ်းစားမိတာလလန်းဆဆန်းကန်းကိုပန်းဆိုပြီးတော့နာမည်လေးပေးထားတယ်အဲစောင်းထဲမှာဘယ်ချက်လက်တွေရေးတင်လဲဘယ်ကောင်းစင်လေးထက်ပြီးပြောတဲ့လေဆိုတော့ comment ထဲမှာရေးခဲ့ပေးပါလို့ပြောရင်းထဲမှာအလုံးမဲ့ I love you ပါ good night ပါပပိုင်ပါရှင်